အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့ပန်အိုတိုးအသက်တချောင်းဆိုတဲ့အုံမြင်လေးပဲဖြစ်ပါရစေ။တရားသူကြီးဦးကားဟာတဖက်သားပေါ်တနာကျင်တာမှုအရှိဆုံးသူတစ်ယောက်ပဲလို့ရေဒီယိုမြို့မှာနေထိုင်ကြတဲ့သူတိုင်းယုံကြည်ရင်ဆွဲရှိနေကြတယ်။တရားသူကြီးဦးကားဟာကျင်နာမှုအရှိဆုံးသောသူတစ်ယောက်ဖြစ်ပါကြောင်းကိုလည်းရေဒီယိုမြို့နေသူတိုင်းကလမ်းများတွင်လည်းပြောဆိုကြတယ်။လပေးရေခန်းဆောင်များတွေလည်းပြောဆိုကြတယ်။သူတို့ရဲ့နေအတွင်းအိမ်သူအိမ်သားအချင်းချင်းလည်းပြောကြပြန်နေ။ချမ်းသာသူသူမဟုတ်ဆင်းရဲသူမကြမ်းလူသူအလုံးပြောဖြစ်အောင်ပြောနေကြတယ်။သူနဲ့တရားသူကြီးဦးကရဲ့ချင်းမှုကျင်နာမှုကိုရှုံးဝေစွာပြောကြဆိုကြအမွန်တင်ကြရှိနေကြစဉ်တရားသူကြီးဦးကနဲ့ဆက်ဆက်တဲ့သတင်းတစ်ခုကိုရေဒီယိုမြို့နေသူများကြားသိရခဲ့တယ်။တုံလုံးချုပ်ချသွားကြကုန်တာပေါ့။အစောပိုင်းကတရားသူကြီးဦးကနဲ့ဆက်ဆက်စွာချီချိုကြသူများနှုတ်ဆက်သွားကြတယ်။နှုတ်မဆက်ခံနိုင်ဘူးလား။တရားသူကြီးဦးကဟာငယ်ရွယ်သောမိန်းကလေးတဦးအားပြစ်မှုအရာပြစ်ဒဏ်စီရင်ချမှတ်လိုက်သေးတယ်။ပြစ်မှုမှာလည်းတေးဒဏ်စီရင်ခံရတဲ့အထိမှမဟုတ်ပါပဲကလား။ပြစ်မှုမှာရိုးရိုးစင်စင်ကလေးပါ။ပန်အိုတအိုကြွက်ွဲသွားတဲ့ပြစ်မှုကိုကျူးလွန်တဲ့အတွက်ကြောင့်ပါတယ်။ဖြစ်ရလေပန်အိုတအိုကြွက်ွဲသွားရတဲ့ပြစ်မှုအတွက်ပြစ်ဒဏ်သတ်မှတ်လိုက်တာဟာတေးဒဏ်ပါတယ်။ရဲမှုကင်ဟာဆောင်ရွက်ကြေကြင်ကာလတစ်ခုအတွင်းဖြစ်ပွားခဲ့ခြင်းဖြစ်ပါသည်။ရိုဂန်စစ်ဘရင်ကြီးနှင့်စတင်၍အဆက်အဆက်ရှိခဲ့သည်။ထိုအချိန်ကစစ်ဘရင်ကြီးကရှေးခေတ်ဂျပန်ပြည်ကိုဆိုမိုအုပ်ချုပ်ခဲ့သည်။စစ်ဘရင်ကြီးဟာတောင်တန်းများကိုဥတီရောက်ရှိခဲ့သည်။တောင်ကုန်းများပေါ်တွင်တက်လိုက်ဆင်းလိုက်နှင့်အေးအေးဆေးဆေးလမ်းလျှောက်ရန်အလို့ငါဒါအပြင်ပေါင်းရောက်နေကြတဲ့အနီရောင်အစင်းရှိမေဘာဘီများကို၎င်းအဝါရောက်မေဘဲရွှေချောင်းများကို၎င်းနှစ်သက်ကြီးနူးစွာရှိနေပေသည်။မေဘဘင်ဟာစစ်သူဘီရင်ကြီးရဲ့အထူးတလဲ2000အာရပုံမေဘဘင်အဆက်တစက်ကိုချိုးယူလိုက်တဲ့ရေလိုက်မှထားရမယ်လို့အမိန်ပေးတယ်။ဒါနဲ့အမိန်နဲ့အညီပါပဲမေဘဘင်အခက်တစ်ခက်ကိုအပင်ကနေချိုးယူလိုက်တယ်။ရေလိုက်ကိုပြန်လည်ရောက်ရှိလာကြတယ်။အစီအပါမိန်ကလေးတို့အားရှိုဂိုင်တို့ဤနှစ်သက်ဖွယ်ရာပန်းဟိုးတို့တဲကိုယူဆောင်လာတော့မေဘဘင်ခက်ကိုထိုးဆိုင်စေတယ်။တို့ရရင်အမှုမဲ့အမမဲ့ဖြစ်စွာပန်းအိုကလက်ထဲကလွတ်ကြပြီးတော့ကွဲကြေးသွားကြရည်စစ်ဘရင်ကြီးကအမျက်ပြင်းစွာထွက်ရှိမိတာပေါ့အဲ့ဒီပန်းအိုဟာရှိုဂန်စစ်ဘရင်ကြီးရဲ့ဖိုးဖိုးတော်ဆက်လာသူကြော်ကြားထင်ရှားသောစစ်ဘရင်ကြီးတစ်ပါးဖြစ်ခဲ့ရပါသောဤရာစုပိုင်ဆိုင်ခဲ့သောပန်းအိုတအိုဖြစ်တာကြောင့်ပဲလက်ရှိရှိုဂန်စစ်ဘရင်ကြီးဟာသူ့ရဲ့အဖိုးပိုင်ဆိုင်ခဲ့တဲ့ပစ္စည်းများနဲ့ဆက်ဆက်၍အမိန်ထုတ်ပြန်ထားရှိခဲ့တယ်စစ်ဘရင်ကြီးဟာဖိုးဖိုးစစ်ဘရင်ကြီးအီယာစုပိုင်ပစ္စည်းအမျိုးအစားများအနက်မိသည့်ပစ္စည်းအမျိုးအစားကိုမဆိုချုံရင်းပစ္စည်းစီရန်ပြမှုကျူးလွန်ခဲ့ပါလျင်ထိုသူအားပြမှုအဖြစ်သတ်မှတ်ကပြစ်ဒဏ်အဖြစ်အသက်သေဆုံးစေရမယ်ဆိုတဲ့အမိန်သတ်မှတ်ချက်ထုတ်ပြန်ထားခဲ့တာပါထို့ပြင်ယခုမေဘဘင်အခက်အားဖိုးဖိုးစစ်ဘရင်ကြီးအီယာစုပိုင်ဆိုင်ကျွင်းကျန်ခဲ့သောပန်းအိုတွင်အစီအပါမိန်ကလေးတဦးအားထိုးဆိုင်စေခဲ့ရမှပန်းအိုလွတ်ကျကြေကွဲသွားတဲ့အဖြစ်ဖြစ်ပွားခဲ့တယ်ဒါနဲ့လက်ရှိရှိုဂန်စစ်ဘရင်ကြီးထုတ်ပြန်ထားရှိတဲ့တေဒံအပြစ်ပေးအမိန်တွင်အစီအပါမိန်ကလေးညှိစွန်းသွားခဲ့တာပေါ့ရှိုဂန်စစ်ဘရင်ကြီးကတရားသူကြီးဦးကားကိုခေါ်ယူလိုက်တယ်ဒီမိန်ကလေးကိုအသက်အဆုံးစီရင်ရမယ်ဆိုတဲ့တရားရုံးအမိန်တော်ကိုထုတ်ပြန်လို့တရားသူကြီးဦးကားကိုအမိန်ပေးလိုက်တယ်တရားသူကြီးဦးကားဟာတုံ့လုံချောက်ချားသွားတယ်မိန်ကလေးအားမိသည့်အထီးအခိုက်မျိုးကိုမှမဖြစ်ပွားမပေါ်ပေါက်စေလိုပါဒီမိန်းကလေးဟာငါတငယ်ချင်းလောင်ကြီးတူရဲ့တမီးငယ်လေးတယောက်ပါပဲလားလို့တတိပြုလိုက်မိတယ်။ငါရဲ့မိကားစုကလည်းငငယ်အဲ့ဒီမိန်းကလေးကလည်းငငယ်ငါပုံပြောတဲ့အခါငါမိနဲ့တူပုံခဏခဏလာနားထောင်တဲ့မိန်းကလေးပဲတရားသူကြီးဦးကဟာအခက်ကြုံနေရတာပေါ့ရှိုဂန်စစ်ဘရင်ကြီးကတရားသူကြီးဦးကရှောက်တင်နေမိန်းကလေးဟာမိန်းမငယ်လေးတယောက်ဖြစ်နေပါသေးတယ်ရှိုဂန်စစ်ဘရင်ကြီးတဲ့ဒီမိန်းကလေးအတွက်ရှေကကစီးကစီးနဲ့တက်ညာမနေစမ်းပါနဲ့လို့ရှိုဂန်စစ်ဘရင်ကြီးကလည်းဒေါသတကြီးနဲ့ပြောလိုက်တယ်။ဒီနေ့ခေတ်ကာလမှာလူတွေဟာသူတို့ဘာလို့ချင်တယ်လဲ။အဲ့ဒါသူတို့လုံနိုင်နေရဲ့လို့ထင်မှတ်နေကြတယ်။ဘာကြောင့်လဲဆိုတော့အဒီလူတွေကသိရှိကြတယ်။မင်းဟာဥပဒေကိုအလှည့်အပြောင်းပြုနေရတဲ့သူတို့ကိုအကာအကွယ်ပြုပေးနိုင်နေရဲ့လို့ကောင်းကောင်းကြီးသိရှိနေကြလို့ပဲတဲ့။တရားသူကြီးဦးကဟာရှိုဂန်စစ်ဘရင်ကြီးနဲ့အငင်းကုန်မပြုနေချင်တော့ပါဘူး။အငင်းကုန်ပြူနေနေပါလျင်လဲအလဟတ်တက်ပေးပဲလို့ထိမှတ်ထားရှိတာကြောင့်ပဲဒါနဲ့တရားသူကြီးဦးကဟာစိတ်ဆိုးမှန်ဆိုဖြစ်နေတဲ့ရှိုဂန်စစ်ဘရင်ကြီးကိုအယိုသေးပြုလိုက်တယ်။မိန်းကလေးနဲ့ဆက်နွယ်ပြီးကျွန်တော်မျိုးနောက်ဆုံးရှောက်တင်ရမယ်ဆိုရင်မိန်းကလေးဟာအမိုက်အမဲလေးပါအယူအနန်းလေးပါလုံလုံလည်ပါပဲရှိုဂန်စစ်ဘရင်ကြီးခင်ဗျားတဲ့
Shou gan se bhiyan ji ga le, ta ya to ji u ga ye shao te mu go. Long long liya liya, hou la lo so bhi, ta bho jen ta ta te, ta ta re cha zwa phi la ya re. Ta ya to ji u ga ga, mei nga li ha, a bhi cha khan bo ne be thai tan ba re lo pyo lai te. Shou gan se bhiyan ji ga, ta ya to ji u ga go, su su sa sa ji lai te. To ne, lwen lwen gu gu ne miya, a shou ma bhi zwa phi shao te lai di ma, ta ya to ji u ga ma hou ma hou ye li la su re ta bho ne po. Saku miya bhiin ka gwe tha to, saku na yin yin na gwe ma phi paare. Da cha a se a ba shi ne baare. Tu ma ga, saku na yin shi rin, shogan se bhiin ji ne, da ya tu ji u ga ru na u. Me bebe akha sa ita to, ba o lo cha gwe sha toa di ma a sa piu ga. Da ya tu ji u ga ga, te ran si yin cha a di cha, piu ma lai de thi, a chi a cha a piyan lan piyo so ni cha ra go, ko wa na thao ni gare. Di lo ne, da cha a miu tami a si e pa ha, shu gan se bhiyan ji ne, da ya tu ji u ga ro ye, na pa a biyo so go, a gong a sin te gwe zwa cha ti toa ke re. Da cha a miu tami le, saku na yen na gwe ma piy thwa toa re. Tu ma cha di la ke tam ya go, lo po kain pa a si e pa a miu tami miya go, lo si pa si puin la biyo so lai ta po. Di lo he, ari lo. Cha di la ya re, a cha lo po kain pa a miu tami miya ha, yin chang ma bwe ya tarin za ga chao, thay lan gong cha re. Nghe yue to, amyo tami a siye ba gu, te dhan bhe yen, ta ya tu ji u ka ka, ta bho tu zwa si yen cha cha ma lai bhe re la. Ta rin za ka ka, an yen miyan bhe nhan dwa re, ta niya ma ta niya gu yao shi dwa re, a chen a bhiin, me le bhaan dwe ma ba. Ta ya tu ji u ka ha, amu a khen bao miya zwa gu, ta niya zwa phe chen si yen nang kebhe me le, ban o to o la ka lu cha, ban o gwe dwa re amu ma, ban o gwe cha dwa an lo de su re, nghe yue sha re, amyo tami ka le, a siye ba ye a ta gu, Kese bebo ma so tha ne. Tu go rai me, te ren si yin cha cha ma lai bian tare. Re ro miyo ne miyo tu miyo ta miya ha, to ne cha ti lai ya re tathin sa ka chao, ong ong cha cha phe gong cha ba re. Phe ya le lo, ba o cha gwe se tu, ngay me to a miyo ta mi a si a pa a po, re ro miyo tu miyo ta miya, ta na se wen ne mi cha re. To a chen dwe ma be, she rai a sa ong a dwe ma le, te ya tu ji u ka ne. Shou gan se bhiyan ji ro na u, ba o cha gwe re amu ne sa sa yue, a chen a tiin piyo so la sa ma song phi ne cha ba re. Te ya tu ji u ka ka, ba o cha gwe toa si aung phi pwa ya re, nghe yue re amyo ta mi a si a pa ha, thong thai na wi re, chong dong dong phi ni me. Amyo ta mi ka li ha, tu ba chang chao ti den cha khan ya ma le su ra, tu go rai na bhi wa na le ta bo bao ma ma ho pu. Shou gan se bhiyan ji kam ya lo shao te ne. Shou gan se bhiyan ji ka le, dho ta ji zwa ne, ta be la u ka. Mee haa ari amyo da mi atra tha maa mi le pa tiin piya o maa laa loo. A liin za loo mee lai ta po. Ta yaa tu ji u ka ka le shogan se bhiyan ji go a yo te piu lai bi. Ma hong yaa baabu shogan se bhiyan ji kam yaa. Chano amyo ane ne amyea da zee phi si ra ka bitan cha maa si yin lai yaare tu haa. Tu bitan cha khan yaare a jo tiin chao tiin laa guro ta de gwe gwe naa le ta po pao toa po loo a mea su ra baave. Ta maa ma hong yin no ti yao maa ma ho baabu. Aku, ban o cha gwe doa re amu ma le, pa chong chong amyo tami ane ne, bitan cha khan zi ya re su ra, a chong yin nui amyao miya shi ba re. A chong yin tong gu shi ba re. Shogan se bhiyan ji khun piu me su yin, chano amyo ari a chong yin tong gu gu, bitan ten ni re amyo tami gali gu shen piya lo ba re re. Shogan se bhiyan ji ga le, a chong yin tong gu, hou la, palo matin zi ya miya le lo me ra po. Tu ma, nao tata cha palo bhi mo re gu miya chulong ke te lo le re. Ta ya tu ji u ka ka le, chano miyo so lu ra ka, chano miyo shen le shao de ma me lu piya lai de. Ari na, la khao ha, piya mu cha khan yan shi ni re amyo tami le pa gu le lai de, katan zwa piyo so lai de. Me, pata ma ju lu lai da ka, ngaro ye si bhiyan ji ii ya su paing saan ke re, ato amyo tamma tha shi ke re, paan u gu cha kwe toa si ke re. Ari piya mu chao, sho gan si bhiyan ji ha, me ngu ma lue ta ma shang ta, piya taan piya te ran cha ma lai ya re. Adi atwa chao, lata sao saa miya la a yue saa shi re, pa ho le ta o atwa ne, lu u tata chao le le piu ya re ti piya la ya re. Ara ka, miya dhuri ya miya, jo lo mu ba be re. Shogan se bhiyan ji ha, ta ya do ji u ka ko, su su sa sa ji ni lai de. Do do nya, ta ya do ji u ka ha, ma ti jo jo piu ne re. Aku so nye, hari re do miu tam yu lo ma. Ta ya do ji u ka ka, tu za ka ko tu sa lai de. Miu du miu daare ka, shogan se bhiyan ji ha, lu diyao ye a tata chango, lata sao saa miya lao pe a yue pa maa naa shi ni re, shion a su uwe miya lao taan, taa mo ma taa bu lu, uwe pae shong cha ni cha, pi tiin zaka so ni cha ne. Era, shogan se bhiyan ji go, sikati ka ao phi si re, a shay ya zi re. Era ha, min ju chong lai de, ta
တတိယမြောင်နဲ့အကြီးမားဆုံးသောကျူးလွန်မှုကြီးပါပဲတဲ့မိန်ကလေးကလည်းတရားသူကြီးဥကားရဲ့စကားကိုနားဆိုင်ထောင်နေုံမှတပါနှောင့်တုံမပြန်ရှာပါဘူးရှိုကန်စစ်ဘီရင်ကြီးကလည်းတရားသူကြီးဥကားရဲ့စကားအဆုံးမှမျက်နှာနီးရဲလာတာအလွန်အမင်းပါပဲရှိုကန်စစ်ဘီရင်ကြီးကတင်းနေမာမာနဲ့ဥကားမင်းကငါဟာအယူနန်းတယောက်ရဲ့လို့ဖော်ဆောင်လိုက်တာဟာငါဟာဒီမိန်ကလေးကိုတေးတန်းစီရင်ချက်ချမှတ်လိုက်တဲ့အတွက်ကြောင့်ပေါ့လေတဲ့မင်းသိရှိထားဖို့ကငါတို့ရဲ့ရှိုကန်သမိုင်းကြောင်းမှာဘဲရှိုကန်မားမှာစီရင်ချက်ချမှတ်ပြီးတဲ့ပြစ်ဒဏ်ကိုပြန်လည်ရုပ်သိမ်းပေးခဲ့တာမရှိခဲ့ဘူးအဲ့ဒီအတွက်ကြောင့်ငါစဉ်းစားစရာမလိုအပ်ဘူးဒီမိန်ကလေးတေးရမယ်တေးကိုတေးရမယ်တရားသူကြီးဦးကာကလည်းဟုတ်ပါတယ်ရှိုကန်စစ်ဘီရင်ကြီးခမညာတေးတန်းစီရင်ချမှတ်တာကိုအပြောင်းအလဲလုပ်လို့မဖြစ်နိုင်ဘူးဆိုတာကျွန်တော်မျိုးသိရှိပါတယ်တဲ့ရှိုကန်စစ်ဘီရင်ကြီးကငါအပြစ်တင်မိတာကမင်းဟာလေဒီမိန်ကလေးနဲ့အလားတူစွာပဲအပြစ်ရှိတယ်။မင်းဟာငါရဲ့အပြုမှားရွံ့နေတာအယူမှားရွံ့နေတာကိုထောက်ပြလာပါလေ။ဒါပေမဲ့မင်းအထီလိုထောက်ပြနိုင်မို့ဆိုတာကလည်းအလွန်နောက်ကျသွားခဲ့ပါပြီ။ငါအမှားရွံ့မပြုမှုစေဖို့ကိုထိမ့်မတ်ပေးဖို့ဆိုတာငါရဲ့အကြံပေးပုဂ္ဂိုလ်ဆိုသူရဲ့တာဝန်ပေးပဲတဲ့။တရားသူကြီးဦးကကလည်းကျွန်တော်မှာအပြစ်ရှိပါတယ်ခမညာလို့ပြောပြောဆိုဆိုရှိုကန်စစ်ဘီရင်ကြီးကိုအယုဒေပြုလိုက်တယ်။ဒီအတော့မကြတဲ့မိန်ကလေးဟာသူ့ကြောင့်ကွဲကြေးသွားရတဲ့ပန်းဝအတွက်ငွေချင်းနဲ့ပေးလျော်ပြီးတာနဲ့တပြိုင်နက်ပဲကျွန်တော်မျိုးနဲ့မိန်ကလေးတို့နှစ်ဦးဟာခေါင်းဖြတ်ကွက်မြက်ခံလိုက်ကြရမှာပဲဖြစ်ပါတယ်ခမရတဲ့ရှိုကန်စစ်ဘီရင်ကြီးကစိတ်ရှုပ်ထွေးစွာနဲ့နေပါဦးငွေချင်းပေးရဖို့ဆိုတာကဘာကိုဆိုလိုတာလဲလို့မေးလန်းလိုက်တယ်တရားသူကြီးဦးကကလည်းဇွတ်တရွတ်နိုင်စွာနဲ့မိန်ကလေးကြောင့်ပန်းဝကြောင့်ကွဲသွားတာပဲရှိုကန်စစ်ဘီရင်ကြီးအဲ့ဒါကြောင့်မိန်ကလေးကကွဲသွားတဲ့ပန်းအိုးအတွက်ရော့ကျေးပေးရမှာပေါ့ပန်းအိုးကြောင့်ကွဲအောင်လုပ်တဲ့မိန်ကလေးရဲ့အသက်ရဲ့ပြီးတော့ကျွန်တော်မျိုးရဲ့အသက်ရဲ့အသက်ပေါင်းနှစ်သက်ဟာရှိုကန်စစ်ဘီရင်ကြီးစိတ်ထဲကတိကအောင်ဖြစ်သွားစေရရဲ့အရှက်ရရှိသွားစေရတဲ့အတွက်ငွေကျေးပေးချေခြင်းပါပဲကျွန်တော်မျိုးနဲ့မိန်ကလေးရဲ့အသက်ပေါင်းနှစ်သက်ဟာပန်းအိုးဘိုးအတွက်ပေးရတာမဟုတ်ပါဘူးပန်းအိုးဘိုးကိုပေးချေရမှာပါလို့ပြောလိုက်တယ်ရှိုကန်စစ်ဘီရင်ကြီးမျက်နှာမှုန်ကုတ်ကုတ်ဖြစ်သွားတယ်ပန်းဦးဟာအလွန်ငွေကြီးတန်ဖိုးကြီးမြင့်တဲ့ပန်းဦးတို့ဘဲဖြစ်တယ်။အနည်းဆုံးရွှေရင်းငါးပြောင်းတရာထိတိုက်တန်နေအစေပါးတယောက်အနေနဲ့ပေးရဖို့ဒီလောက်ထိများပြားတဲ့ငွေကြီးရှိနေမှာမဟုတ်ဘူးတဲ့။တရာသူကြီးဦးကာကလည်းပန်းဦးကွဲသွားစီတဲ့မိန်ကလေးဟာပန်းဦးဘုကိုတစ်ချိန်မှနည်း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 ကြည်အောင်ပေးရမှာပေါ့ရှိုကန်စစ်ဘီရင်ကြီးလို့လျှောက်တင်နေ။ပေးရရမယ်စုစုပေါင်းပန်းဦးအကြီးငွေကုန်းစင်အောင်ပြေလဲသွားစေဖို့အတွက်တမစ်ကိုရွှေရင်းကားပြားတပြားကြာနှုံနဲ့ဆက်လက်ပေးရသွားစီရမှာဖြစ်တယ်။ပေးစရမယ့်ပန်းအိုးဘိုးရွှေရင်းကားပြားတရားကျေးသွားရင်အဲ့ဒီမိန်ကလေးနဲ့ကျွန်တော်မျိုးတို့နှစ်ဦးသားကိုခေါင်းပြတ်တက်နိုင်ပါပြီရှိုကန်စစ်ဘီရင်ကြီးခမရယ်။ရှိုကန်စစ်ဘီရင်ကြီးကလည်းဘာတမစ်ကိုရွှေရင်းကားနှုံတပြားဟုတ်လားအဲ့ဒီနှုံနဲ့ဆိုရင်နောက်နှစ်ပေါင်းတရားကြာမြင့်မှပန်းအိုးဘိုးငွေရွှေရင်းကားပြားတရားကျေတော့မှာပေါ့။အဲ့ဒီမိန်ကလေးဟာနှစ်ပေါင်းတရာတိုင်တိုင်ပေးဆက်နေရမှာပေါ့သူကနှစ်ပေါင်းတရာအထိတိုင်အသက်ရှင်နေမှာမဟုတ်လို့လားလို့ပြောတယ်တရာသူကြီးဦးကာကလည်းပြုံးလိုက်ပြီးရှိုကန်စစ်ဘီရင်ကြီးရဲ့ခွင့်ပြုချက်ရရှိမယ်ဆိုရင်ကျွန်တော်မျိုးဟာဟောဒီမိန်ကလေးကိုနောက်ထပ်နှစ်ပေါင်းတရာကြာမြင့်တဲ့အထိတိုင်အသက်ရှင်နေခွင့်အမိန့်ချမှတ်ပေးရပါလိမ့်မယ်ရှိုကန်စစ်ဘီရင်ကြီးလို့ပြောလိုက်တယ်ရှိုကန်စစ်ဘီရင်ကြီးကတရာသူကြီးဦးကာကိုအံ့အားသင့်ပြီးတော့ကြည်နေလိုက်မိတယ်အဲ့ဒီနောက်ပြုံးမိလျက်သားဖြစ်သွားပြီးငါကလည်းမင်းတို့နှစ်ယောက်ကိုအသက်တရာထိနေထိုင်မှုအမိန်ပေးလိုက်ပါတော့တည်းကွယ်အခုတင်ဆက်ပေးမှာကတော့ဘိုးဘိုးတာဝင်ဆိုတဲ့အုံမြင်လေးပဲဖြစ်ပါတယ်ရှင်တခါတော့ငါဘိုးဘိုးလို့နာမည်ရှိတဲ့ចောင်းလေးတကောင်ဟာအလွန်အဆော့တန်ခဲ့တယ်ဒါကြောင့်သူ့သခင်ဖြစ်တဲ့ဦးနိုးကအမြဲတမ်းစိတ်မချဖို့ဖြစ်နေတာပေါ့ဒီနေ့သူ့သခင်ဖြစ်တဲ့ဦးနိုးဟာလယ်ထဲမှာလဲထွန်းသွားဖို့ပြင်ဆင်နေခဲ့တယ်ဒါကြောင့်ထိတ်ကွက်နဲ့မဲညူလို့နာမည်ရှိတဲ့နွားနှစ်ကောင်ကိုတဲထဲကနေအပြင်ကိုဆွဲထုတ်ပြီးတစ်ပင်မှာကျိုးနဲ့ချီနှောင်ထားလိုက်တယ်။ဘိုးဘိုးကသူ့သခင်ဦးနိုးလယ်ထဲမှာလဲထွန်းသွားမယ်ဆိုတာကိုသိပြီးအိမ်ရှိမှထိုင်ပြီးတော့ကြည်နေတာပေါ့။အဲဒီအချိန်မှာသူ့သခင်ဦးနိုးကလဲထွန်းသွားဖို့အစာပြေစားဖို့ထမင်းထုတ်ကိုယူဆောင်ဖို့မိဖို့ထဲမှာပြင်နေကြတယ်။ဒီတော့ဘိုးဘိုးကလည်းထိတ်ကွက်နဲ့မဲညူလို့နာမည်ရှိတဲ့နွားနှစ်ကောင်စီကိုပြေးသွားပြီးဦးထိတ်ကွက်လေထုံမို့သွားမလားကျွန်တော်လဲလိုက်ကူပါမယ်လို့ပြောလိုက်တယ်။ဒီတော့ဦးထိတ်ကွက်ကဘိုးဘိုးရဲ့အိမ်မှာပဲတက်တက်တာနဲ့စားပြီးနေစမ်းပါကွာငါတို့အလုပ်ကိုဝေးမရှုပ်ပါနဲ့လို့ပြောလိုက်တယ်။ဦးထိတ်ကွက်ရဲ့စကားကိုကြားတော့ဘိုးဘိုးကမကျေနပ်ဘူးဖြစ်နေတာပေါ့။ဒါကြောင့်ဦးထိတ်ကွက်ကိုပြောလိုက်တယ်။
ဦးထိတ်ကွက်စဉ်းစားကြည့်စမ်းပါကျွန်တော်လည်းဦးထိတ်ကွက်လိုခြေလက်တွေရှိနေတာပဲမဟုတ်လားဒီတော့မင်းညိုလည်းမနေတာဘူးဘဘကိုပြောရတာပေါ့ဘဘမင်းမဖြစ်နိုင်တာကိုစိတ်ကူးမရင်စမ်းပါနဲ့ကွာငါတို့အလုပ်ကပင်မန်းနေကွာမင်းလုံနိုင်မှာမဟုတ်ပါဘူးမင်းအလုပ်ကိုမင်းလုပ်ပါလို့ပြောလိုက်တယ်သူသခင်ဦးနိုးကထမင်းထုတ်ပြင်းပြီးလို့ထိတ်ကွက်နဲ့မင်းညိုကိုခေါ်ပြီးလဲထွန်သွားတော့မှလေဒါပေမဲ့သူသခင်ဦးနိုးကဘဘကိုတွေ့တော့ပြောလိုက်တယ်ဘဘမင်းဘာတွေရှုပ်အောင်မလဲအခုတလောဟိုဘက်အိမ်ကကြွက်ပြီးငါတို့ခြံဘက်ကိုလာပြီးမိဖို့ကြောင့်နဲ့မှဝင်စားနေရကြပြီမင်းတတိပြုမိရဲ့လားငါပြန်မလာခင်ကြွက်ငါးကောင်ရအောင်ရှာထားရမယ်မင်းကြွက်ရအောင်ရှာမထားရင်ငါ့ကြောင့်မကြွေးတော့ဘူးတဲ့သူတခင်ဦးနိုးရဲ့စကားကိုကြားတော့ဘဘလည်းတတိရသွားတယ်လေအခုတလောဘဘဟာဟိုဘက်ခြံကပို့ပို့တော့နဲ့ပေါင်းပြီးခြံကြီးထဲမှာဆော့ကစားနေတာမဟုတ်လားအဲဒါကြောင့်သူတခင်ဦးနိုးရဲ့အဆူခံနေရတာလေပြီးတော့ဘဘအလွန်ကြိုက်တဲ့ငါးကြော်လဲမကြွေဘူးလို့ပြောခဲ့တာသူသခင်ဦးနိုးကအဲ့ဒီလိုပြောပြီးထိတ်ခွန့်နဲ့မဲညို့ကိုခေါ်ပြီးတော့လဲထုံမှုထွက်သွားတယ်ဘဘလည်းသူသခင်ဦးနိုးငါးကြော်မကြွေခဲ့တာကြာလို့ကြွက်ရအောင်ဖမ်းပြမယ်ဆိုပြီးမိဖို့ကြောင့်လေးကိုဝင်ကြည့်လိုက်တယ်မိဖို့ကြောင့်လေးမှာထမင်းအစားနာတွေကိုလာစားနေတဲ့ဖြူလေးနဲ့တခြားကြွက်တွေကိုတွေ့လို့ဘဘကလှမ်းပြောလိုက်တယ်ဟဲ့ကောင်ဖြူလေးပန်းရှင်ကိုမတောင်းမဲ့လာစားတာခိုးနေတာပါဟုတ်လားမင်းတို့ကငါအပြစ်ပေးရမယ်တဲ့ဘဘရဲ့စကားကိုကြားတော့ဟိုဘက်ချမ်းကကြွက်လေးဖြူလေးကလည်းဘဘမင်းဒီလိုစကားကိုမပြောပါနဲ့ငါတို့စားနေတဲ့ထမင်းကိုမင်းရအောင်လုပ်တာမဟုတ်ဘူးကွာဦးထိတ်ကွက်ဦးမဲညိုနဲ့လုံအားနဲ့ငါတို့စားရတာမင်းစဉ်းစားရည်ရလားလို့ပြောလိုက်တယ်ဒီတော့ဘဘလည်းစဉ်းစားမိသွားတယ်ဖြူလေးပြောတာဟုတ်သားပဲဦးထိတ်ကွက်နဲ့ဦးမဲညိုငါသခင်နဲ့လဲထွန်သွားနေလို့ဒီထမင်းတွေရတာပဲဘဘကအဒီလိုတွေးမိပေမဲ့သူ့တခင်ဦးနိုးကသူ့ကိုကြွက်ငါးကောင်ရမှငါးကြော်စားရမှကိုတတိယသွားတယ်။ဒီတော့ဘဘကဖြူလေးငါတို့တခင်ပိုင်နဲ့ဦးထိတ်ကွက်နဲ့ဦးမဲညိုလိုအားနဲ့ရတဲ့ထမင်းပေမဲ့ငါကစောင့်ရမယ်တာဝန်ရှိတယ်။ဒါကြောင့်ငါနဲ့ဆိုင်နေမင်းတို့ငါထမင်းကိုမစားကြနဲ့လို့ပြောပြီးကြွက်လေးဖြူလေးနဲ့တခြားကြွက်တွေကိုလိုက်ခုတ်တာပေါ့။ဒါပေမဲ့ဘဘကကြွက်ဖန်းနီးကိုမကြွန့်ကျင်တော့ကြွက်တကောင်မှဖန်းလို့မရပဲမောနေတယ်။ဒီတော့ကြွက်လေးဖြူလေးကလည်းဘိုးဘိုးမင်းဟာတကယ်တော့ပိုင်ရှင်ကိုညာပြီးစားနေတယ်သူပဲမင်းမှကိုယ်ပိုင်စားအားမရှိဘူးလို့ပြောလိုက်တယ်ကြွက်လေးဖြူလေးရဲ့စကားကိုကြားတော့ဘိုးဘိုးလည်းဒေါသထွက်သွားတာပေါ့ဒါကြောင့်ဘိုးဘိုးကပခံချင်းစိတ်နဲ့ကြွက်လေးဖြူလေးကိုခုံအောင်လိုက်တယ်ဒါပေမဲ့လည်းအချိန်လွန်ပြီးတော့မီးဖို့ပေးမထားတဲ့စင်အိုကြီးတဲကိုကြားသွားတယ်ဘိုးဘိုးလည်းစင်အိုကြီးတဲကိုကြားတော့ကြောက်သွားတယ်ဒါပေမဲ့ဘိုးဘိုးကံကောင်းသွားတယ်အဒီစင်အိုကြီးတဲမှာကရေကနင်းခင်ပဲရှိတယ်ဘိုးဘိုးရေမနစ်ပေမဲ့စင်အိုကြီးတဲကနဲ့အပြင်ကိုထွက်ဖို့မလွယ်တော့ဘူးအဲ့လို့နဲ့သူ့သခင်ဦးနိုးကလယ်ထဲမှာလယ်ထွန်ပြီးလို့ပြန်ရောက်လာခဲ့တယ်ဒါပေမဲ့ဘိုးဘိုးအတန်ကိုမကြားရလို့စိုးရိမ်သွားတယ်ဘိုးဘိုးဟာသူ့သခင်ဦးနိုးပြန်လာတိုင်းအမြဲတမ်းစီးချိုပြီးတညောင်ညောင်နဲ့အတန်ပေးနေကြမဟုတ်လားသူ့သခင်ဦးနိုးလည်းဘိုးဘိုးကိုမတွေ့ရလို့စိုးရိမ်ပြီးလိုက်ရှာတာပေါ့မီးဘိုတဲကိုဝင်ကြည့်တော့ဘိုးဘိုးကိုမတွေ့ရပဲတပတ်ချံကကြွက်လေးဖြူလေးနဲ့တခြားကြွက်တွေစားစရာတွေကိုဝင်စားနေတာကိုတွေ့လိုက်ရတယ်။ဒီတော့ဒေါသဖြစ်သွားတယ်။ဘိုးဘိုးမင်းဘိုက်စာနေပြီနဲ့တူတယ်။ငါငါးကြော်ကြွေးမလို့ကွာ။ဒါပေမဲ့မင်းကကြွက်ဖန်မှုတာဝန်ပေးထားတာမကြည့်ဘူးလို့မကြွေးတော့ဘူးလို့ပြောလိုက်တယ်။ဘိုးဘိုးလည်းသူ့သခင်ဦးနိုးစကားကိုကြားတော့ဝမ်းနည်းသွားတာပေါ့။တကယ်တော့ဘိုးဘိုးတာဝန်ကကြွက်ရအောင်ဖန်ရမှာလေ။ဘိုးဘိုးကလည်းငါကြောင်ဖြစ်ပြီးတော့ကြွက်ရအောင်မခုန်နိုင်တာအလကားပဲငါဒီနေ့ကစပြီးကြွက်ရအောင်ခုတ်ပြမယ်လို့တွေးပြီးကြွက်ခုတ်တတ်အောင်လေ့ကျင်တာပေါ့ကွယ်ဟိုဘက်ချန်ကကြွက်လေးဖြူလေးကဘိုးဘိုးကြွက်မခုတ်တတ်မှန်းသိလို့အစားစားဖို့မီးဖို့ကြောင်တွေကိုဝင်ကြည့်လိုက်တယ်ကြွက်လေးဖြူလေးအံ့အားတင်သွားတယ်ဘိုးဘိုးကကြွက်တွေကိုခုတ်ပြီးစူထားတာကိုတွေ့လိုက်ရလို့ပေါ့ဒီတော့ကြွက်လေးဖြူလေးလည်းဘိုးဘိုးကြွက်ခုတ်တတ်မှန်းသိပြီးမီးဖို့ကြောင်တွေကိုအစားလာပြီးမရှာရတော့ဘူးတခင်ဖြစ်တဲ့ဦးနိုးကတော့ဘိုးဘိုးတာဝန်ဖြစ်တဲ့ကြွက်ခုတ်ထားတာကိုတွေ့လို့ဝမ်းသာသွားတယ်။ဒါကြောင့်ဘိုးဘိုးအလွန်ကြိုက်တဲ့ငါးကြော်တွေကိုကျွေးလိုက်တယ်။ဘိုးဘိုးလည်းသူ့တခင်ဦးနိုးကျွေးတဲ့ငါးကြော်တွေကိုအားရပါရစားနေရတာပေါ့။ဒါကြောင့်ဘိုးဘိုးဟာတာဝန်ကျေးတဲ့ကြောင်လေးတစ်ကောင်ဖြစ်သွားခဲ့တယ်။ဘိုးဘိုးကဦးထိတ်ကွက်နဲ့ဦးမဲညိုအလုပ်သွားတိုင်းသူ့တာဝန်ဖြစ်တဲ့ကြွက်ခုတ်ဘိုးကိုအမြဲတမ်းချောင်းနေခဲ့တယ်။ဒါကြောင့်ဘိုးဘိုးကြွက်ခုတ်တမန်းတည်သွားတဲ့ကြွက်တွေလည်းအင်ကိုမလာရဲကြတော့ဘူး။သူ့တခင်ဖြစ်တဲ့ဦးနိုးကလည်းတာဝန်ကြီးတဲ့ဘိုးဘိုးကိုကြည့်ပြီးသဘောကျမဆုံးဖြစ်နေပါတော့တဲ့ကွယ်
ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။